အခုကျွန်တော်တို့အဲ့ဒီ URDF file ကို RVIZ ထဲကို launch လုပ်ကြည့်အောင်နော် RVIZ ထဲကို launch လုပ်ကြည့်အောင်ဆိုတော့ခါကျတော့သူ့ကိုလောလောဆယ်တော့ ROS လောက်မရေးပဲနဲ့ command line ကနေပဲနည်းနည်းဟိုကြည့်မယ်ဆိုလို့ရှိရင်ဒီမှာ display launch ရှိတယ်အဲ့ကောင် launch လုပ်မယ်ဗျ launch လုပ်မယ်ဆိုဒီမှာ model ထည့်ထားတယ် argument model အဲ့ခါကျတော့ argument model ကိုပြီးလို့ရှိရင်သူက parameter အနေနဲ့ဒီမှာဆို robot description ဆိုပြီးတော့ argument model ကိုပြန်ထည့်ပေးတာထားပါတော့အဲ့ဒီကောင်နောက်မှအခုနားမလဲသေးလဲထားလိုက်ရတယ်အဲ့တော့ကျွန်တော်ပြောချင်တာဒီမှာ model ကိုကျွန်တော်တို့က argument အနေနဲ့ထည့်ပေးရမယ်နော်အခါကျတော့ဒီမှာကျွန်တော်ထည့်မယ် ROS file နော် ROS launch robot1 description package တဲ့ display.launch ကို launch နော်ဒီမှာ model ကျွန်တော်ထည့်ပေးတယ်မရဘူးအဲ့ဒါတက်ဘာလို့ဆိုတော့ဒါစာအုပ်ထဲမှာရေးထားတာဟုတ်ကုတ်က okay ဒီမှာ ROS file ဒီကောင်ကအရေးကြီးတယ်ဒီကောင် command sorry အော် command ဖြစ်လက်မခံဘူးဖြစ်နေအဲ့တော့ကျွန်တော်ဒီလိုပြင်ရေးလိုက်တယ်သူစာအုပ်ထဲဟာအလုံးမလို့ပြဒီလိုရေးလိုက်ရင်ရ okay ဖွင့်ကြည့်လိုက်မယ်အဲဆို RVIZ တက်လာပြီဟုတ်ပြီဘယ်ရောက်သွားတော့ robot ကဘယ်ရောက်သွားမှမသိဘူးကဲအဲ့ဒါဆိုဒီမှာကြည့်လိုက်မယ်ဒီမှာဒါသူ့ရဲ့ link တွေပေါ့နော်အဲဆိုဒီမှာ base link ကြည့်လိုက်မယ်base link ကြည့်လာလဲ robot ကမပေါ်လာသေးဘူးကျွန်တော်လက်စတော်တော်တိုင်ပတ်တယ်ဗျအခုတော့ရပြီ robot model ကိုနှိပ်လိုက် okay ဒီမှာထွက်လာပြီနော် robot ကဲ link တွေ base တွေဆိုတာဒီကောင်ပဲ join တွေဆိုတာတော့ဆက်ထားတဲ့ကောင်ပဲအခုတို့တွေအခုမြင်နေရတာတော့ link တွေပေါ့နော် arm ရှိတယ်ဟာ gripper ကဘယ်ရောက်နေလဲအဲ့ဒါကကျတော့နောက်တစ်ခုကျွန်တော်ပြောချင်တာဒီမှာ xacro ထဲမှာကြည့်မယ်ဆိုရင်ဟုတ်ပြီ xacro ထဲမှာဒီမှာ DAE format ကိုเนาะဒီမှာသူက design တစ်ခုပေါ့เนาะ design တစ်ခုကိုခုနကလို robot မှာတော့ ကျွန်တော်တို့ link ဆိုပြီးတော့ဒီတိုင်းပဲကျွန်တော်တို့ geometry cylinder ဘာညာဆိုပြီးတော့အဲ့လိုရေးခဲ့ကြတယ်အခုကျတော့အဲ့လိုမရေးဘဲနဲ့ကို design လုပ်ထားတဲ့ဟာကိုဆွဲသွင်းမိလို့လည်းရတယ် link မှာเนาะအဲ့ခါကျတော့ဒီမှာ L finger ဆို left finger ဆိုတဲ့ .DAE ပေါ့เนาะဒီကောင်တော့ 3D design ဆွဲတဲ့ကောင်လေးနဲ့လုပ်တယ်ထင်တယ်ဟို sketch တို့ပါတော့ကိုလည်းမသုံးဘူးဒါမှမထားလိုက်ပါတော့သူ့မှာ robot မပါလာအဲ့ကောင်ကိုသူကလှမ်းပြီးသွင်းလိုက်တာဗျ left gripper ဆိုတော့ gripper ပေါ့နော်လက်အဲ့ခါကျတော့ဒါပေမဲ့ဒီမှာ RVIZ မှာပေါ်မလာဘူး RVIZ မှာပေါ်မလာတော့ဘာဖြစ်လို့လဲဆိုကျွန်တော်ပြောမယ်ကျွန်တော်စီမှာဒီ package မရှိလို့ပဲ PR2 robot ဆိုတာကတကယ်ကိုအဆင်ပြေတဲ့ robot ပဲဒီကောင်ရဲ့ description package မရှိလို့ဒီကောင် match ထဲကဒီကောင်ကိုသုံးတာဟို install လုပ်လို့တော့ရပါလေထားလိုက်ပါတော့နော် okay နောက်တစ်ခုကကျတော့ကျွန်တော် GUI နဲ့နည်းနည်း control လုပ်ကြည့်အောင်အခါကျတော့ခုနက command ကိုပဲ GUI true လေးပေးလိုက်မယ်ဗျာဟုတ်ပြီ GUI true ပေးလိုက်မယ်ပြီးကကျတော့ base link ထည့်မယ်ပြီးတော့ robot model ထည့်မယ်ဟုတ်ပြီ zoom ချဲ့မယ်ပြီးတော့ဒီမှာ GUI box တစ်ခုရှိတယ်ရွှေ့ကြည့်အောင်ဒါဆို base to m base ဟုတ်ပြီဒီကောင်တော့ joint state publisher node လို့ခေါ်တာပေါ့နော်ဟိုတစ်ခေါက်ကလည်းပြရပါတယ်ဒီဟာမျိုး gripper တော့ပုံမပါလို့ဒီကောင်တော့ gripper တော့ညှက်မဲ့ကောင်ပေါ့ random ရှိမယ်center ရှိမယ်နော်ထားလိုက်ပါတော့ဒီကောင်တော့ဟို URDF ကိုဘယ်လိုလုပ်ဒီမှာဟို URDF ကြောင့်သာလျှင်ဒီမှာ RVIZ တို့ gazebo တို့ channel 3D simulation software တွေမှာsimulate လုပ်လို့ရတယ်ဆိုတာကိုပြောချင်တာပါ okay ပါ URDF ကတော့ဖြည်းဖြည်းချင်းသာမိတ်ဆွေတို့အဲ့လိုစာဖတ်ပြီးတော့လေ့လာပါကျွန်တော်ကိုယ်တိုင်တချို့အရာတွေတော့မသိသေးဥပမာဆိုရင်ဒီမှာ simulation လုပ်ဖို့ဆိုရင်ဒီ collection နဲ့ inertia ကလိုတယ်ဗျ physics တွက်ဖို့အဲ့ဒါမှသာလျှင် simulation wall ထဲမှာတွက်လို့ရမှာဗျပြီးတဲ့အခါကျတော့တချို့ဟို xacro နဲ့ရေးတဲ့နည်းတွေမှာလည်းခုနကကျွန်တော်ပြတာ xacro variable ဆိုတဲ့ constant တစ်ခုရယ်နောက်တစ်ခုကဟိုဟာဒီလို macro နဲ့ရေးတာပဲထပ်တလဲလဲကြော့ပြီးရေးတဲ့နည်းရယ်အဲ့ဒါလည်းမိတ်ဆွေတို့သေချာလေ့လာကြည့်ပါနောက် mass လည်းရှိသေးတယ်ဗျ mass ဆိုတာကတော့ဒီမှာတစ်ခါတည်းတွက်လို့ရတဲ့ဟာပေါ့နော်အဲ့လိုဟို radius တို့ဘာလို့ဒီ xacro ဒီ touch ထဲမှာပဲဒီတစ်ခါတည်းတွက်လို့ရသေးတယ်ဗျထားလိုက်တော့ဒါပေမဲ့ဟိုမမြင်ဘူးမှဆိုလို့ပြောတာပါတကယ်ဟို robot URDF file တွေမှာဆိုရင်တော့အများကြီးအဲ့လိုတွေ့ရမှာပဲတချို့ဟာဆိုဒီလို robot ဆို URDF file မှာပါတော့သူက xacro နဲ့ပဲရေးလာတာဒါမျိုး robot 1 xacro ဆိုပြီးတော့ဒီလို xacro နဲ့ပဲရေးလာတာအဲ့ခါကျတော့ကျွန်တော်တို့က robot description ကိုကျွန်တော်တို့က launch လုပ်ပြီးတဲ့ခါကျတော့အဲ့လိုပေါ့နော်သူ့ကို URDF ပြန်ပြောင်းပေးရတယ်URDF ပြန်ပြောင်းပေးရတယ်ဆိုတော့ကျွန်တော်တို့ကလည်းဒီလို tools တွေနဲ့ပြောင်းပြီးတော့မှလုပ်တာမဟုတ် launch မှာပဲတခါတည်းကျွန်တော်တို့ကပြောင်းလိုက်တယ်အဲ့လိုပြောင်းမှုကြတော့ဒီလို tool လေးသုံးတယ်ဗျ xacro ဆိုတဲ့ကောင်လေးရှိတာ ROS1 xacro.py เนาะ final package အခုကျွန်တော်တို့ဘယ်ကောင်ပြောင်းမှာလဲ
robo1.xacro ပြောင်းမှာเนาะဒီကောင် URDF ပြောင်း blah blah .URDF ပေါ့ ls ကြည့်လိုက်အောင်မှာ blah blah .URDF တွေ့လာပြီအဲ URDF တွေ့လာမှာကျွန်တော်တို့က URDF 2ခုနလို graphic နဲ့ URDF 2เนาะgraphic နဲ့နော် blah blah .URDF ကိုပြန်ကြည့်ပြီးမှ events နဲ့ကဲ robo1.xacro pds ကိုဟုတ်ပြီဒီလိုပြန်ကြည့်ရအောင်နော်ဒါအရင်ရှင်းတဲ့ robot ဖြစ်နေလို့ပြဟိုPR2 လို့ပါလို့ဆိုရင်တော်တော်များတယ်ဟို join တွေရော link တွေရောတော်တော်လေးကိုရှုပ်ရှုပ်ထွေးထွေးရှိရပြ100တောင်ကျော်မလားပဲအဲ့ဒါမျိုးကြာရင်ဒီကောင်တွေကအသုံးဝင်တယ်ဒီ xacro py ကလည်းမကြခင် launch file တွေမှာတွေ့လာပါလိမ့်မယ် launch file တွေမှာတော်တော်အသုံးဝင်တဲ့ကောင်ပဲဘာဖြစ်လို့လဲဆိုတော့ဒီကောင်ကအခုကျွန်တော်ကဒီမှာသူ့ရဲ့ folder ထဲမှာ URDF folder ထဲမှာရှိနေလို့ robo1 URDF ကိုယူလို့ရတာလေဒါပေမဲ့တကယ်ဒီနေရာမှာမရှိဘူးဆိုရင်ဘယ်လိုလုပ်မလဲအဲ့လိုမျိုးဆိုရင်လည်း ROS1 ကို run လို့ရတယ်ခုနကအတိုင်းပဲ ROS1 xacro fine ဟုတ်ပြီကဲဘယ်နာတော့ run မှာတော့ဘယ်နာတော့ run မှာလဲဆိုတော့ခါကြတော့ခုနကလိုကျွန်တော်တို့ variable သုံးရတော့မယ် ROSpack fine sorry ROSpack fine no ROSpack fine ပြီး package ပေါ့blah blah နော် blah အဲ့ package ထဲမှာURDF အဲ့ထဲမှာနော်အဲ့ထဲမှာ xacro ပေါ့အဲ့ဒီကောင်က launch file မှာနောက်ပိုင်းကျရင်တော်တော်အသုံးဝင်လာပါလိမ့်မယ်မိတ်ဆွေတို့အုံတော့ရှုပ်နေမလားမသိဘူးစားလေးလာရတယ်ဆိုတော့ဒီလိုပါပဲပထမပိုင်းတော့အခက်အခဲတွေရှိမှသိကြပါတယ်ဒါပေမဲ့အားမလျှော့ပဲဆက်လေးလာဖို့ပဲလိုပါတယ်ကျေးဇူးတင်ပါတယ်